Okay, ba go for ya temya sune me video chapter tengen sakato phone camera go no ကျွန်တော် webcam မပါတဲ့ laptop ပဲဖြစ်စေ desktop ပဲဖြစ်စေ desktop တော့ချိန်နေလုံးဝမပါပါဘူးအဲ့တော့ webcam အပြင် webcam ဝယ်စရာမလိုအောင်လို့ကျွန်တော်တို့ phone camera ကို webcam အဖြစ် laptop ပဲဖြစ်စေ laptop ဆိုရင်မပါတဲ့ laptop တွေเนาะ webcam မှာ laptop တွေပဲဖြစ်စေเนาะအဲ့ဒါကိုအသုံးပြုနေဖြစ်ပါတယ်ကဲဆိုတော့ကကျွန်တော်တို့ကဒီမှာเนาะကျွန်တော် daily ကျွန်တော်ဒီ630မှာဆို webcam မှာပါအောင်ဗျာเนาะအဲ့တော့ဘယ်မှာဘယ် application ကိုကျွန်တော်အသုံးပြုမလဲဆိုတော့ 547เนาะ application လေးကိုဒါ computer အတွက်ဖြစ်တယ်เนาะ computer အတွက်ပဲဖြစ်သေးတယ် computer အတွက်စတင်ပြီးတော့ start လုပ်မှာဖြစ်တယ် okay ကျွန်တော်ရက်လိုက်ပြီ 547 application เนาะကျွန်တော်ဒီဟိုလေးမှာဆိုရင်ကျွန်တော်တို့ဒီကျွန်တော် laptop လေးမှာဆိုရင်ကျွန်တော်မပါအောင်ဖြစ်တယ်เนาะကျွန်တော် laptop လေး 𝐶𝐸 လေးဖြစ်တယ် okay 547 application เนาะ TV ဆို5ပါเนาะ47 application okay အဲ့ဆိုဝင်လာပါပြီခဏခဏလေးစောင့်မေးပါเนาะ okay အမှဆိုရင်ကျွန်တော်တို့သူက Windows အတွက်လည်းရှိတယ် Linux အတွက်လည်းရှိပါတယ်ဗျာเนาะအဲ့တော့ဒီမှာသူ official website เนาะ official website ကျွန်တော် 547 application လေးเนาะ okay အဲ့တော့ကျွန်တော် 547 application ကိုကျွန်တော်ဝင်မယ် okay ဝင်မယ်ဆိုတော့ကဒါအရင်ကိုယူရှင်းလွယ်ကူတယ်ဗျာเนาะဒီပြည့်ဟို application တွေအတွက်ဒီ application ကပိုးလွယ်ကူပါတယ်အများကြီးရှိပါတယ်အများကြီးရှိပါတို့တော့ညာလဲ first user beginner for one socket တွေအတွက်အရင်ကိုယူရှင်းလွယ်ကူပြီးတော့အသုံးပြုရတဲ့ user interface တကယ်ကိုအသုံးဝင်ပါတယ်ခင်ဗျာနားလေလဲလွယ်ပါတယ်ခင်ဗျာเนาะ okay အဲ့မှာဆိုရင်ကျွန်တော်တို့ခဏခဏစောင့်ပေးပါအမှကျွန်တော်547 application website ကိုကျွန်တော်တို့စတင်ပြီးတော့ဝင်ရောက်ပါပြီဖြစ်ပါတယ်เนาะ okay okay ဆိုတော့ကဒီမှာရောက်ပြီဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ 547 application website ကိုရောက်ပြီ547 application website ကိုရောက်ပြီဆိုတော့ okay ဒီမှာ Windows အတွက်လည်းရှိတယ်ကျွန်တော် Linux အတွက်လည်းရှိတယ်เนาะအဲ့တော့ Windows အတွက်ကိုရှိတယ် Linux အတွက်ကိုရှိရဆိုကျွန်တော်တို့က Windows ကိုဆွဲမှာဖြစ်တဲ့အတွက်Windows ကိုပဲကျွန်တော်တို့ကရွှေ့လိုက်မယ်เนาะ okay အဲ့တော့ခဏခဏဆောင်အပေါ်မှာလဲနေပြီเนาะokay အဲ့ဒါဆိုရင်တော့ဒါဆိုရင်ကျွန်တော်ဥစားပြောပြတာနော်ဒါကကျွန်တော်တို့ကကွန်ပျူတာအတွက် start လောက်တာဖြစ်ပါတယ်ဖုန်းအတွက် start လောက်တာကိုကြံပါသေးတယ်နော်ဖုန်းအတွက် start လောက်တာကိုကြံပါသေးတယ် okay okay အဲ့ဒါခဏခဏလေးစောင့်ပေးပါနော်ဖုန်းအတွက်လာမယ် start လာမယ်ဒါက Windows အတွက်ပဲstart file ဆွဲတာဖြစ်ပါတယ်နော် okay ဆိုတော့က okay ကျွန်တော်တို့ဒီမှာဆိုရင်ဟို application ကျလာပြီအမှဟို drag and ကျွန်တော်တို့ဟိုဟာအတွက်ကို application ကျလာပြီ computer အတွက်ကိုကျလာပြီဖြစ်တယ်အဲ့တော့ select drag and select ကိုကျွန်တော်တို့နှိပ်လိုက်ပဲအခု download ဆွဲလိုက်တော့သူကျလာတော့မယ်ခဏခဏစောင့်ပေးပါ okay နော်အဲ့ဒါဆိုရင်ကျလာပါတော့မယ်နော်ဒါမျိုးဆိုရင်အကုန်လုံးကျလာပါတော့မယ် okayအဲ့ဆိုရင်ကျွန်တော်တို့ download ဒီဆိုပြီးတော့သူကြာလာမယ် undated ဖြစ်သွားပါပြီသူ download ကြာလာပါတော့မယ်เนาะ okay ဒါဆိုရင် undated ဖြစ်သွားပြီdownload လေးကြာလာပါပြီเนาะ okay เนาะ download ကြာလာပြီဖြစ်တဲ့အတွက်ကျွန်တော် download ဆွဲပါမယ် okay download ပြည့်သွားရင်ကျွန်တော်တို့က start file ကိုလုပ်ဖို့လိုပါတယ်เนาะဒါကကွန်ပျူတာအတွက်ပါ okay okay ဒီမှာ start file ရပြီเนาะကျွန်တော် start file ဖြစ်ပြီး drag and start เนาะအမှဒါကတော့ရန်ကိုယူရှိမှာ next ပဲလုံးဝကို next ပဲဘာမှကိုစဉ်းစားစရာမလို next ပဲ next on the monitoring mode ဗျာเนาะ on the monitoring mode เนาะ okay monitor ဝမှာခန်းစေသမျှပဲလောက်သွားလိုက်เนาะ next ပဲဒါလေးပဲเนาะအဲ့တော့သူပြီးတော့ရင် finish ပဲပေါ်လိုက်မယ် okay ဒါလေးကတော့အနေအချင်းလေးတော့ကြားတယ်ဗျာเนาะsorry ကျွန်တော်အတန်းဝင်နေလို့ပါ okay so အဲ့တော့ကျွန်တော်တို့ကခဏခဏတော့စောင့်ပေးဖို့လိုတယ်ဗျเนาะသူကနည်းနည်းတော့ step file လေးကinstallation လုပ်တာလေးတော့နည်းနည်းကြာတယ်ဗျเนาะ okay အဲ့လေးကိုခဏခဏစောင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကကွန်ပျူတာပြီးသွားရင်ကျွန်တော်ဖုန်းတွေ့လာပါမယ်เนาะဒီမှာကျွန်တော်ကွန်ပျူတာ go to 0เนาะကျွန်တော်တို့က go to 0ဖြစ်တယ် Windows 10ကိုနိုင်ပါတယ်เนาะအဲ့ဒီအတွက်အဲ့မှာခြားပြပြီးတော့ကျွန်တော်ပြောချင်တာကကိုတို့ကျူတော့လည်းအထင်သေးလို့မရတော့ပါဘူးเนาะ okay ပါ okay ပါเนาะ okay ဒါဆိုရင်ပြီးတော့ပါပြီเนาะဒါဆိုပြီးတော့ပြီအဲ့တော့ဒါဖုန်းကွန်ပျူတာအတွက်ဖြစ်ပါတယ်เนาะ
camera ဖြစ်ပါတယ်ကျွန်တော်တို့ကဖုန်းအတွက်ကို stat လုပ်ဖို့အတွက်ကိုလည်းလိုပါသေးတယ်เนาะဖုန်းအတွက် stat လုပ်ဖို့အတွက်ကိုလည်းလိုပါသေးတယ်ဆိုတော့ကကျွန်တော်တို့ဒီမှာတော့ camera အတွက်ကို stat ကိုအလုံးစုံပြည့်ပြည့်သွားဖြစ်ပါတယ်เนาะအလုံးစုံပြည့်ပြည့်သွားဖြစ်တယ် okay အဲ့တော့ကျွန်တော်တို့က finish ပဲနှိပ်လိုက်ပါမယ်เนาะ finish ကိုပဲနှိပ်လိုက်ပြီးတော့ကျွန်တော်တို့ကအခုလက်ရှိကျွန်တော်တို့ drag and လေးပေါ်လာပါပြီเนาะ drag and လေးဆိုတဲ့ drag and software လေး application လေး ESC file လေးကို installation လုပ်ချင်းပြည့်မြောက်သွားပြီဖြစ်ပါတယ် computer အတွက်ကို stack ကိုလုံးဝကိုပြည့်မြောက်သွားပြီဖြစ်ပါတယ်ဒါကခုနကကျွန်တော်ပြောတဲ့အတိုင်းပဲlaptop work and mobile laptop ပဲဖြစ်စေ desktop မှာပဲဖြစ်စေကျွန်တော်တို့ကအသုံးပြုလို့ရပါတယ်เนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့ကcomputer ပြီးတော့ရင်ကျွန်တော်တို့ phone back ကိုကျွန်တော်တို့ကသွားဖို့အတွက်လိုပါသေးတယ်เนาะ phone တက်ကိုသွားပါမယ် okay phone တက်ကိုသွားမယ်ဆိုတော့ကျွန်တော်တို့ထုံးစံတိုင်း phone မှာလည်း Google Play Store ပဲသူသိမဟုတ်ကျွန်တော်တို့က Google Chrome ကနေဆွဲပါ okay okay ဒီမှာတော့ကျွန်တော် APK viewer ကနေကျွန်တော်ဆွဲလိုက်မယ် Google Chrome ကနေ APK viewer ကိုသွားတယ်เนาะကျွန်တော် APK viewer ဖြစ်တဲ့ကျွန်တော် software application မရှိလို့ပါเนาะ APK viewer Google Chrome ကနေသွားလိုက်တယ် okay APK viewer ပြီးတော့အမှ device 47เนาะထုံးစံတိုင်း DV47 เนาะ447 okay DV47 ကိုကျွန်တော်နှိပ်လိုက်ပါတယ်ရွေးလိုက်ပါတယ် okay အပေါ်မှာတွေ့လာပြီရွေးလိုက်တယ် okay ပြီးတော့ကျွန်တော် download နှိပ်လိုက်ပြီเนาะ okay အဲ့ဒါဆိုကျွန်တော် downloading ကျွန်တော်တို့စပြီเนาะ download နေစပြီဆိုတော့ကျွန်တော်တို့ download ဆွဲမယ် download install ပြည့်သွားပြီဆိုရင်ကျွန်တော် install လုပ်ပါမယ်เนาะ okay ပြည့်သွားပြီဆိုတော့ဗာလဲ ESC file လို့တော့မများဘူးသူကAPK ဆိုတော့file set တည်တယ်ဗျာเนาะ install လုပ်လိုက်ပြီကျွန်တော်တို့ okay installation စတင်ပြီเนาะ installation ပြီးသွားရင်ကျွန်တော်တို့ကကွန်ပျူတာနဲ့ကျွန်တော်ဖုန်းနဲ့ကိုဖုန်းရဲ့ကင်မရာကိုကွန်ပျူတာကိုကျွန်တော်ချစ်ဆက်တော့မှာဖြစ်ပါတယ်เนาะ okay အဲ့တော့ခက်တဲ့ခဏလေးတော့ဆောင်းပြီ with the installation လုပ်နေ okay ဒါဆိုပြီးသွားပြီเนาะ okay ဒါဆိုပြီးသွားပြီဆိုတော့သူရဲ့ဒါတော့ file set တာပေါ့နော် scanning လုပ်နေရမှာ okay เนาะဒါ okay ပြီးသွားဆိုဒီမှာတွေ့လာမှာเนาะ okay ဒါလေးကိုတွေ့ပြီဒီပိုင်း drag and လေးပေါ့ drag and လေးဖြစ်နေ okay drag and လေးဖြစ်သွားပြီအဲ့တော့ကျွန်တော် drag and လေးကိုကျွန်တော်တို့ဖွင့်လိုက်မယ်เนาะ drag and လေးကိုကျွန်တော်တို့ကဖွင့်လိုက်မယ် okay ဒါမှတော့ကျွန်တော်တို့ Wi-Fi hotspot လေးကိုကျွန်တော်လွှင့်ထားတာပေါ့နော်အဓိကဘာလို့ hotspot ကိုလွှင့်ရတာလဲဆိုတော့ကဖုန်းနဲ့ကျွန်တော်ကွန်ပျူတာနဲ့ချိတ်ဆက်ဖို့အတွက်လိုအပ်ပါတယ်เนาะအဲ့ဒီခါလာအတွက် hotspot ကိုမရောဖွင့်ထားပါ okay ပြီးတော့ drag and ကိုကျွန်တော်ဖွင့်လိုက်ပါတယ် okay drag and ကိုကျွန်တော်ဖွင့်လိုက်ပါတယ် okay drag and ဖွင့်မယ်ခဏတော့ဆောင်းပဲသူgodet သူကျွန်တော်လေးဝင်မယ်instruction လေးပေါ့နော်ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ဆောင်ရမလဲဆိုတာလေးတွေအကုန်လုံးပြောပြရတယ် next เนาะ godet ပေါ့နော် okay ပြီးတော့ရင်အကုန်လုံးဒါတော့ permission ပေးတာပေါ့နော် okay permission အပေါ်ဆုံးကဟာကိုရောက်ပါတစ်ဖက် IP ပဲယူရပါမယ်เนาะအပေါ်ဆုံးဟာပါအလဲကတစ်ဖက် IP မဟုတ်ပါဘူးเนาะဘာလို့ဆိုအပေါ်ကကျွန်တော်တို့ hotspot လွှင့်တာပါအဲ့ဒီနေရာမှာ wifi ဆို wifi ရဲ့ IP ကိုယူရပါမယ်အလဲက IP ကိုမယူရပါဘူးတစ်ဖက် IP ကိုမယူရပါဘူးကိုက wifi နဲ့သုံးနေကောင်ဥပမာ wifi နဲ့ပဲသုံးနေ hotspot မလို့မနဲ့ wifi to wifi သုံးနေတဲ့ဒါဆိုရင်အပေါ်ဟာပဲသုံးရပါမယ်เนาะအပေါ်ဟာမှာ wifi IP ဆိုပြီးပေါ်ပါတယ်เนาะဒါ hotspot ဖြစ်ပါတယ် okay အခုချိန်လိုက်ကြအောင် okay ဒီမှာကျွန်တော်ကဟိုဘက်ကိုကျွန်တော်ကဖွင့်လိုက်တယ်ဖွင့်လိုက်တော့ကျွန်တော်ဒီမှာမှတ်ထားရဲ့ဒါမဲ့ခုနကတော့ 192.168.43.1 ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကရလိုက်မယ် 192.168 เนาะ168เนาะ168เนาะအဲ့ဒါအပေါ်ဆုံးကတစ်ဖက် IP เนาะ okay เนาะကျွန်တော်ပြောပြလာเนาะမေးသွားမှာကြလို့ပါ 192.168.43.1 okay ပြီးရင်ဘာမှကိုမလိုပါဘူးเนาะဘာမှကိုမလိုပါဘူးဟို stat လေးကိုနှိပ်လိုက်မှဖြစ်ပါတယ်เนาะ stat လေးကိုနှိပ်လိုက်မယ်ဟိုဘက်ကိုလည်းဖွင့်တာပါเนาะဒီဘက်မှာလည်းကျွန်တော်တို့ကဖွင့်ဖို့လိုအပ်ပါတယ်เนาะအဲ့တော့ကျွန်တော်ကဖွင့်လိုက်ပါမယ် okay ဒါဆိုရင်ကျွန်တော်ဒီမှာဖွင့်လိုက်ပြီးပြီဆိုရင်အပေါ်က stat ကိုနှိပ်လိုက်တဲ့နဲ့အောက်မှာတန်းပြီးတော့ကျွန်တော်တို့ကပေါ်လာပါပြီเนาะ okay ဒါလေးတစ်ချက်ကိုကျွန်တော်ပြောချင်ပါတယ် okay အဲ့တော့မရောအောက်ကဟာကိုလည်းဖွင့်ဖို့လည်းပါ okay เนาะတွေ့လာမသိနော် okay အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်ဒီမှာ webcam မှာပါတဲ့ laptop ပဲဖြစ်စေ webcam desktop တော့အကုန်လုံးက webcam မပေါ့ပါဘူးเนาะlaptop မှာ webcam မှာပါ laptop တွေမှာကျွန်တော်တို့အသုံးပြုလို့ရပါတယ်เนาะ okay desktop တွေလည်းအသုံးပြုလို့ရပါတယ်မိမိဖုန်းအသုံးပြုလို့ပဲ webcam ရဲ့ကင်မရာကပြောင်း webcam ရဲ့laptop ရဲ့ webcam တွေကတော့ထုံးစံတိုင်းပဲတိတ်ပြီးတော့ resolution လည်းမကောင်းရုပ်ထွက်လည်းမလှဘူးပေါ့ဗျာเนาะဆိုကို
video file လေးလုပ်ချင်တယ်ကလုံး file လေးလုပ်ချင်တယ်ဆိုရင်တက်ကိုအဆင်ပြေဘူးဗျာနော်ဒီမှာဆိုရင်အများကြီးကိုဒီမှာဖုန်းကိုကြည့်ပါနော်ဖုန်းကင်မရာကိုကွန်ပျူတာကိုကြည့်လိုက်ပါနော်ဖုန်းလှုပ်ရှားမှုအတိုင်းပဲကွန်ပျူတာမှာလာပေါ်တယ်ဆိုလို့ဒီဘက်ကကိုဖုန်းကနေလမ်းဖုန်းယူသွားပြီးတော့ပြောနေရဲ့ကင်မရာပေါ်မှာကွန်ပျူတာပေါ်မှာ data မဲ့ပေါ်နေပါတယ်နော် okay အဲ့တော့ကျွန်တော်ပြောချင်တဲ့အတိတ်ကlaptop တွေ work mobile laptop တွေအတွက်အသုံးပြုလို့ရပါတယ်ခင်ဗျာဒီဘက်ကကျွန်တော်တို့ comment သို့မဟုတ် messenger မှာမြင်းမြင်းနှံပါတယ်ခင်ဗျာ